ဆက်ပြီးတော့ game လေးမိတ်ဆက်ပေးပါမယ်ခင်ဗျာ။ဒါရိုးရှင်းလွယ်ကူတဲ့ game လေးပါ။ဘာလို့ဆိုတော့အိမ်မှာကိုယ့်ဘာကိုမိသားစုတွေနဲ့အတူဆော့လို့ရအောင်လုပ်ထားဖြစ်ပါတယ်။တစ်ခါသုံးခွက်နဲ့ရေဖြစ်မယ်။ပြီးရင်ပင်မဘောလုံးလေးနဲ့တင်တာတစ်လုံးတင်ထားမယ်။နော်တယောက်တစ်လုံးပေးထားတယ်။အဲ့ဒီဘောလုံးလေးကရေပေါ်မှာဖြတ်ပြီးတော့ဟဲ့ဒီနောက်ဆုံးခွက်ပေါ်ကိုဒီထခတဲ့ကိုရောက်တယ်ဆိုရင်အမြန်ဆုံးရောက်တဲ့သူကနိုင်မှာပါ။ဘေးကိုပြုတ်ကြရင်ဒီတက်ကတည်းကပြန်ဆပဲ။ဟုတ်ပြီနော်။အဲ့လိုမျိုးဆိုတော့ဗဇက်နဲ့မှုတ်သွားမှာဖြစ်ပါတယ်။ဟုတ်ပါနော်။ဗဇက်နဲ့မှုတ်တော့ဘသူပဲမျက်လုံးပြူးမလားဘသူပဲဘာထွက်မလဲမသိဘူးနော်။အသက်အသက် ready ပဲဆိုရင်ပုတ်ဖို့ပြင်ထားပါ။အဲ့လိုကော်ပါလေးချောချောလေးဆိုရင်ရုပ်ဆိုးပန်းဆိုးမမြင်ဘူးရင်ကြည့်ကြပါ။ဟုတ်ပြီ။ Okay. 1 2 3 မှုတ်ဟေးမှုတ်啊,要到底啊。哦。幹啥來吧。幫我逼好了,逼好了,逼好了,沒有。誒,滴龍咧。啊,滴龍咧,哎,滴龍咧。誒,大家妹,大家妹,大家妹。一加貴,一加上,一加上。一加上,一加上,一加貴,一加貴。一加上,一加上,一加上。一加上,一加貴,一加貴。哦。一加上,一加上。一加貴,一加貴,什麼的,什麼的,莫管弄,莫管弄。ဒီဘောလုံးမဘေးပဲကြာနေပါလေခင်ဗျာအကောကညစ်ထားတာလေရေးရေးဖိထားမလားခုနကဟုတ်လားဟုတ်တယ်ဟုတ်တယ်ဒီဘက်ပြန်ဟုတ်ကြည့်ဒီဘက်ပြန်ဟုတ်ကြည့်တော့ဣတာကွေးပြန်ဟုတ်ကြည့်ဣတာကွေးပြန်ဟုတ်ကြည့် 1 2 3 ဣတာကွေးဣတာကွေးဟုတ်တယ်ဟုတ်ကောကောကောညာဘယ်ဘောဒီလိုဖြစ်နေလေတွစ်နဲ့သွားရတယ်သွားဟုတ်ပြီ everything all of it ခင်ဗျာဒါပျော်စရာအနေနဲ့ဆော့ပြတဲ့ game လေးဖြစ်ပါတယ်မိသားစုတွေချင်းချင်းအားလုံးပဲကြားမှာပျော်ရှင်ကြပါစေအခုလိုမျိုးဒီကုက္ကအချိန်ပေးပြီးတော့လာရောက်ပြီးတော့ပရိသတ်ကိုဖြောပြပေးတယ်ပရိသတ်ကိုယဉ်သွင်းခန်းစားကြတယ်ပြန်လည်ပြီးတော့ဝေမျှပေးတယ် update သူ့ရဲ့အမှုပြလှူရှားမှုတွေကိုဒါဘာပြောအားလုံးကြောင်းဆိုပြီးတော့အချိန်ပေးအတွက်ကျေးဇူးများကြီးတင်ပါတယ်ညီမလေးကျေးဇူးတင်ပါတယ်ဒီမှာကပို့ပြီးတော့အောင်မြင်ပါစေပုံသီရီကျော်ဖြစ်ပါတယ်